ပြန်ကြမယ်ညိုလက်နေတဲ့ငွေရောက်တဲ့အချိန်ခေပုံတွေးရဲ့အချိန်လေးတွေတတိယပိုင်းအစီအစဉ်ကြားမယ်စတုံးရပိုင်းအစီအစဉ်လေးရှိသေးတယ်ညမှာပြပါနေဦးလို့ခေါ်လို့ဆိုတော့မနေ့ဖြစ်တဲ့ဘက်ကနေ့သစ်ကိုအော်ပြောဖို့မိနေတယ်ဗျာဘယ်လိုမိနေလဲဆိုတော့တကယ်နေ့သစ်ကိုတဲ့အချိန်ခါလေးတွေဖြစ်တဲ့အတွက်မင်္ဂလာရှိတဲ့နေ့လေးပါ21ရက်နေ့လေးဖြစ်တယ်အဲ့တော့အင်္ဂလိပ်လူကတော့ ကိုချီပတ်ထွိုင်းစီညောင်ပွက်လောက်ရှက်ရှက်နီအန်တော့ကျဲရှုပ်ပြီလားနော်ကျွန်တော်တို့ကရင်လေးတွေပါတယ်ကရင်လေးကိုကရင်လိုတော့နီထော်တော်မှန်ပါတယ်နော်နီထော်တော်ချင်းလိုတော့ကျွန်တော်မမေ့ပါနဲ့ဗျာဆိုင်မပါလာတော့ဘူးနော်ကျွန်တော်ကမွန်လူမျိုးဆိုတော့ มวนหลูတော့แฮปปี้นิวเยียร์ကိုมุปปะปลัดတကယ်ဘာသာပြန်လိုက်တော့မတ်ဖို့ပလဲနဲ့ကပ်ပါဘူးခင်ဗျာရှင်းစစ်တင်ပါတယ်ကိုတို့ရေးကြောပါဦးလို့ကိုတို့ရေးဦးစိန်နေဆိုပဲတင်လို့ ကိုဇော်ကြီးဖိတ်ခေါ်ပါလေလို့ကြီးစစ်တင်ပါလေကိုဇော်ကြီးပြောလေနော်ကိုဇော်ကြီးရတဲ့ချင်းကိုဇော်တော်ကြီးတဲ့ကိုဇော်ကြီးအဲ့တော့ရာဇဝင်လေးရှင်ကိုဇော်ကလေးကြမှာတီတိဘာလို့ဖိတ်ရတော့တော့မဟုတ်ကျွန်တော်ရာဇဝင်ပြောပြမယ်ကျွန်တော်တို့၃ယောက်ပဲရှိတာ ချိုးရတော့ချက်လုံးကြီးတာဘယ်တော့မှမတည့်ဘူးကျွန်တော်လုပ်ရမယ်ကြည့်တော့ရည်ကြီးစကားသလုံးမပြောဘူးတို့တော့ညာတော့ဖြစ်ပါဘာလို့ရင်ဖြစ်တယ်ကျွန်တော်ကြည့်နေကြည့်နေကျွန်တော်လုပ်ရစကားပေါင်းရှိတယ်ဗျာခင်ဗျာမတည့်ဘူးနေတယ်ကဲမတည့်နေကြည့်နေဗျာဘာလို့နေတာမစောင်းနဲ့ထိုးတာပဲပြေးစောသလိုပဲတင်းနေကြည့်နေမကောင်းကြဘူး Are you ready? Lavi? Okay, Sunny the cool, yeah? ကျွန်တော်မှာ10ကျောင်းပဲရှိတယ်ကျွန်တော့မှာ10ကျောင်းရှိနေတယ်လွန်လွန်နဲ့တော့လက်နဲ့ချပြီးမရဘူးသူကသူမြန်မာပြည်ကအကယ်ဒမီနှစ်ခုဘယ်လောက်ပဲရရကျွန်တော့စီမှာရှိတဲ့လမ်းတော့ကစလုံး store မှာကျွန်တော်အလကားဝယ်လို့ရတယ်တောက်ကြနေမှာပြေးပြရစီဆိုရတယ်သူတို့ပုံကျွန်တော်ဘုတ်ခရယ်လို့ရတယ်
ဘာပဲဖြစ်ဖြစ်ဒါမျိုးကတော့လူပဲဖြစ်ဖြစ်ကိုယ်တော်ကြီးဟဲ့တတိယသားနေပြီးတော့ ကျွန်တော်မှာလိုက်ကြည့်ကျွန်တော်လိုက်မကြည့်တော့ဘူးဒါကြောင့်ဆိုတော့ကျွန်တော်မှာမရှိရသူ့မှာရှိတယ်ဒါကြီးကင်ပြီးတော့ဘယ်လိုလုပ်တာလဲကျွန်တော်တစ်ခါမှမလုပ်ခဲ့ဘူးသူပဲလုပ်တတ်တယ်မကြည့်နေဘူးဒါကြီးနဲ့အဲ့ဒါကိုကျွန်တော်တို့ကနီယူးယောက်ကနာမည်ပေးလိုက်တယ်ကျွန်တော်တို့မတက်အတူနေတဲ့ဂီတမှာပါပြောလေခဲလေမန်းလေပြဲလေတင်းဂီတလေးတွေဟဲ့ဒါတယောက်ကတမျိုးလုပ်ပြီးတော့ပုံပုံလု
Nancy Bandu.